င်္ဂလာပါတရားခုပခင်ရောက်နေပါနေကင်းရောက်တယ်ရေမိုးချုံသားတည်နေဆိုတော့ခွင့်ပတ်ဆောင်ဒါဒီမှာပါဆိုင်ကောင်းလဲဆိုတော့ခောက်ဆောင်ပါမင်းနဲ့သူရှိရဲ့မင်းနဲ့သူကချင်ရတတ်နဲ့တတ်နဲ့အချက်ပြောင်းလဲကောင်းလူများရဲ့ရာသီဆိုလို့ချိန်ဆိုလို့ရှိရင်တော့ဟုတ်ပါတယ်ရိုက်ဒီလိုက်ပါတယ်နဲ့ဒီကြိုက်ရတယ်သူကအခက်ပါ